အနာဒိန်စစ်ကောင်စီရဲ့နောက်ပိုင်းတိုင်းစစ်ဌာနချုပ်နာဘကအခြေစိုက်ရာရခိုင်ပြည်နယ်အမ်းမြူကိုအရခတက်တော်အေကထိုးစစ်ဆင်နေရမှာအော်တိုဘာလ28ရက်နေ့မှာတော့အမ်းမြူဟောင်းကိုသိမ်းပိုက်နိုင်ခဲ့ပြီးနာဘကကိုဆက်ထိုးစစ်ဆင်နေတယ်လို့အေနဲ့နီးစပ်တဲ့စီးရေးသတင်းရင်းမြစ်တွေထံကနေသိရပါဗျ။အမ်းမြူသိမ်းတိုက်ပွဲတွေဟာစက်တင်ဘာလနောက်ဆုံးပတ်ထမစတင်ခဲ့ပြီးအမ်းမြူနယ်ကမဲတောင်ပြူဟာစခန်းကုန်းအမ်းမြူအဝင်ကခမရ939နဲ့စစ်စေးရုံတို့ကိုတိုက်ခတ်ကအန်လီရင်ကွင်းတွင်ထိန်းချုပ်ထားနိုင်ပါတယ်။ဒါ့အပြင်စစ်ဖက်ရေးရာလုံခြုံရေးတပ်ဆိုင်ရဖစေတက်နယ်စစ်မြေပြင်အင်ဂျင်နီယာတပ်တို့အပြင်လေရင်ကွင်းရှေ့ဘက်ကခမရ39ကိုလည်းအာရခတပ်တော်ကတိုက်ခိုက်သိမ်းပိုက်ထားတယ်လို့သိရပါတယ်။တိုက်ပွဲတွေအတွင်းဒေသခံတွေရဲ့ထိခိုက်ဒေဆုံးမှုအခြေအနေကိုတော့မသိရသေးပါဘူး။အမ်းမြိုထဲမှာတော့စစ်ကောင်စီတပ်တွေရှိနေသေးပြီးနှစ်ဖက်တိုက်ပွဲတွေပြင်းထန်နေကြောင်းအော်တိုဘာလ30ရက်နေ့နေ့လယ်ပိုင်းမှာအမ်းမြိုခံအမျိုးသမီးတူကမြန်မာနောင်းကိုပြောပါတယ်။အမ်းမြူထဲမှာလည်းပိတ်မိနေတဲ့ပြည်သူတွေရှိနေပြီးစားနေအိမ်ကပြက်လက်နေပြီလို့လည်းသူမကပြောပြပါဗျာ။ဘုရားလေးရောပြင်းထန်နေတာမျိုးပေါ်ကိုပြင်းထန်သွားတာမဟုတ်ပြပါဘူး။အဲဒီတော့ပြင်းထန်တော့တော့နေကြတယ်ပါတတိယတော့ပြင်းနေတယ်ပါဘူးကတော့ဒီမျိုးပေါ်ရဲ့ကိုတည်းအကုန်လုံးကတော့လက်မကြည့်ကြနေလေခက်ခွေးတော့ပြင်းထန်နေတယ်ပါလို့ပြောနေတာပါ။အမကြီးရမျိုးဝင်တဲ့ဝန်ကြီးကလည်းပါဒီလိုပေါင်းဖြစ်ဆိုင်လို့နာမည်ကြီးရတယ်မတော်နိုင်ပါဘူး။ဘာကလည်းငတ်နေကြတယ်ပေါ့။ဆာမေပါလေးလည်းလိခါရတော့ဘုံပြပုံနေဒီမှာ။ဒီတော့မှာမျိုးဝင်ကြရဘူး။မျိုးဝင်နဲ့အစ်ဒီကကလေးတွေကဒီနေရာမှာမျိုးဝင်တော့လေးတော့မှနေကြတော့မဟုတ်ဘူး။နာမည်ပေါ်တော့မှန်ကွာအဲ့လိုကလေးတွေမှာတော့ကြာနေတော့။ဘယ်လိုလဲ။မျိုးတွေမှာသိနေနေကြတယ်ဟုတ်ကဲ့။အရခတ်တော်ဟာအမ်းမြို့မှာစစ်ကောင်စီတပ်စခန်း၅ခုထံမင်းကိုသိမ်းပိုက်ရရှိထားပြီးတိုင်းစစ်ဌာနချုပ်ကိုသိမ်းပိုက်နိုင်မှုအတွက် MAE ကလန်းအမ်းတက်တောင်လန်းအမ်းစစ်တွေလန်းအမ်းပဒန်းလန်းတို့ကိုဖျက်တောက်ပိတ်ဆို့ထားတာကြောင့်စစ်ကောင်စီအတွက်ကုန်းလန်းကနေစစ်ကူပို့ဖို့အခက်အခဲရှိကာကျင်းပြောင်းတဲ့အမ်းချောင်းချောင်းရေလန်းကနေစစ်ကူပို့ဖို့လည်းခက်ခဲပါတယ်။ဒါကြောင့်လေချောင်းကနေသာလက်နက်ရိက္ခာနဲ့စစ်ကူပို့နေရတယ်လို့လည်းအမ်းဒေသခံတွေကနေသိရပါတယ်။လက်ရှိရခိုင်ပြည်နယ်အတွင်းမောင်တော်ကွားနဲ့အန်းတို့မှာတိုက်ပွဲတွေပြင်းထန်နေကြောင်းဝိုင်းရခိုင်နိုင်ငံရေးသမားနဲ့တွတ်တော်ကိုစလေဟောင်းဦးခွေတန်းကပြောပြီးအဲ့ဒီမျိုးတွေကိုအေအေကမကြမီထိန်းချုပ်နိုင်ပွဲရှိတယ်လို့လည်းပြောပြပါဗျ။ဒါ့အပြင်အန်းမှာရှိတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကြခဲ့ရင်ရခိုင်ကစစ်ကောင်စီတပ်တွေကစင်ကလျားဖြစ်သွားနိုင်တယ်လို့လည်းသူကမှတ်ချက်ပြုပါဗျ။ဒီ၃မျိုးတော့မကြခင်ပေါ့နော်အထူးသဖြင့်အန်းနဲ့မောင်တော်ကတော့အဲ့ဒါဒီတလလောက်အတွင်းမှာအဖြစ်တစ်ခုပေါ်သွားနိုင်တယ်ပေါ့အရှင်းပြနေတောင်ပိုင်းတို့ဒီအရှိဘက်မှာပတောင်းတို့အဲ့လောက်ထိသူကနည်းနည်းခြေပြပြီးတော့စီအရာသူကစီမချက်ရှာပြီးတော့အဲ့ဘက်ကကျွန်ကြားပြီးတော့တိုက်နေတဲ့အဲဌာနချုပ်ပေါ့တနည်းအားဖြင့်ပြောရရင်တိုင်းစစ်တွေကတစ်ခုလုံးရဲ့အကောင်းပေါ့နော်အကူကောင်းပေါ့အဲ့ဒီကောင်းဖြတ်ခံရပြီဆိုရင်တော့အဲ့ဒါအကုန်လုံးတစ်ခုလုံးကဘာမှမလုရှားနိုင်အောင်ဖြစ်သွားမှာပေါ့အဲ့ဒါကြောင့်သူတို့ရဲ့အသေးအတာခုခံနေပါဘောနော်အဲအဲ့ဒီတိုင်းစစ်တပ်ကချုပ်တာကြာဆုံးသွားမယ်အဲပြီးတော့သူတို့လည်းလင်းနေချာရင်ချာပေါ့နော်အဲအဲ့လိုဖြစ်သွားနိုင်တယ်အဲနှောင်းခုခံတိုက်ရင်လည်းတိုက်ပေါ့ဟောဘာလို့ဆိုတော့သူတို့ထွက်ပေါက်မရှိတော့ဘူးလीရခိုင်နဲ့ချင်းမျိုးနယ်စုအများစုရှိပြီးလူဦးရေ 300,000 ကျော်နေထိုင်တဲ့အမ်းမြို့ဟာရခိုင်ပြည်နယ်နဲ့မကွေးတိုင်းနယ်စပ်မှာတည်ရှိကာစီးပွားရေးမဖွံ့ဖြိုးပေမဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေစိုက်ရာမြို့ဖြစ်တာကြောင့်စစ်ရေးအရအရေးပါပါတယ်အမ်းမြို့မှာတရုတ်ကိုတင်ပို့တဲ့တဘာဝဓာတ်ငွေပိုင်လိုင်းဖြတ်တန်းသွားပြီးတဘာဝဓာတ်ငွေနေစဉ်တင်ပို့ရောင်းချနေပါတယ်။အမ်းမြို့ကိုထိန်းချုပ်နိုင်ရင်ရေနှက်စိတ်ကန်းနဲ့အထူးစည်းပွားရေးဆောင်စီမံကိန်းတွေရှိနေတဲ့ကြောက်ဖြူမြို့နယ်နဲ့မန်အောင်ကိုလည်းအေအေကထိန်းချုပ်နိုင်မှာဖြစ်ပါတယ်။အမ်းတိုက်ပွဲဟာစီအေရရောနိုင်ငံရေးနဲ့ဂုံတိခါအရာပါတန်ဖိုးကြည့်ပြီးအရှုံးနေနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီကိုတရုတ်ရင်းနှီးမြို့နယ်သူတွေဘက်ကမေးခွန်းထုတ်စရာတွေရှိလာနိုင်ကြောင်းလည်းအရခတက်တော်နဲ့နီးစပ်တဲ့ရခိုင်အရေးလိလာသူတို့ကပြောပြပါတယ်။စာနဲ့ဖြေကြတဲ့သူ့ရဲ့ကိုစားမြမနောင်းသတင်းတော့ကပြန်ပြောပြပေးမှာပါသူတို့မှာစီအရနိုင်ငံအရဂွန်တိခါအရပါအားလုံးတက်မှုကြီးတယ်ဘာလို့လဲဆိုတော့နောက်ပိုင်းတဲ့စစ်ဌာနချုပ်တခုလုံးရဲ့ဧရိယာကလည်းပလဝါနေဂွာအထီတော်ရှိတယ်ဆိုတော့မြမနိုင်ငံစစ်တိုင်းထဲမှာအဓိကကြတဲ့စစ်တိုင်းအဲ့ဒီစစ်တိုင်းကြလို့ရှိရင်ဂွန်တိခါအရအကြီးကျယ်ထိခိုက်မယ်ပြီးတော့စီးပွားရေးအရလည်းသူတို့ထိန်းချုပ်ထားတဲ့နေရာတွေဆုံးရှုံးသွားမယ်နိုင်ငံအရလည်းသူတို့မှာအများကြီးဆုံးရှုံးသွားမှာပေါ့ပြော gas pipeline အဓိကဖြတ်တဲ့နေရာကြောက်ဖြူမှာရှိတဲ့တရုတ်စီမံကိန်းတွေအားလုံး pipeline တွေဟာအမ်းမြို့နေရာဖြတ်တန်းနေတာ
အမျိုးနဲ့ကြသွားလို့ရှိရင်သူတို့မှာတရုတ်စီမံကိန်းလေးနဲ့ပတ်သက်လို့လုံခြုံရေးပေးနိုင်တဲ့စွမ်းအားကိုမေကွန်ထုတ်စရာတွေဖြစ်လာမှာပေါ့ပြောရမယ်ဆိုရင်သူတို့ဟာလုံခြုံရေးမပေးနိုင်တဲ့အဖွဲ့တွေဖြစ်သွားမှာပေါ့အဲ့လိုဆိုရင်ယင်းဒီမျိုးနံသူတွေဘက်ကမေကွန်ထုတ်စရာတွေရှိတယ်စဉ်းစားစရာတွေအများကြီးရှိလာမှာပေါ့လက်ရှိမှာအရခတတော်အေကရခိုင်ပြည်နယ်ထဲမှာ10မြို့နဲ့ချင်းပြည်နယ်မှာမြို့တစ်မြို့ကိုတင်ထားနိုင်ပြီးရခိုင်ပြည်နယ်တောင်ဘက်အေရီတိုင်းနဲ့ထိစပ်ရနေရာတွေမှာလည်းစစ်ကောင်စီတပ်နဲ့တိုက်ပွဲတွေဖြစ်နေပါတယ်ခင်ဗျာ။